ညီမရင်ကျေးမှုအဝေးနှစ်များကိုပြန်လည်ဖော်ထုတ်တဲ့အနေနဲ့ခေတ်အဆက်ဆက်မြန်မာအမျိုးသားများနဲ့အမျိုးသမီးများရဲ့ဝတ်စားစင်မှုများကိုအများပြည်သူများနဲ့မျိုးဆက်သစ်လူငယ်များပုံမှုအလေးထားလေးလာမှတ်သားနိုင်ရန်ရည်ရွယ်ပြီးပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနညီမစာရိုက်လုပ်ငန်းမှာအင်ဝါခေအမျိုးသားအမျိုးသမီးများရဲ့ဝတ်စားစင်ပုံများနဲ့အထူးထောက်စားပို့တဆိတ်ကောင်းတဲ့223ညမြို့အား 2019ခုနှစ်ဒီဇင်ဘာလ10ရက်မြန်မာတက္ကသိုလ်ထောင်300ရှစ်သုံးခုနှစ်နက်ဒေါ်လာဆန်း5ရက်ပုဒ်ဘူးနေ့နက်9နာရီခွဲမှာစတင်ပြီးနေပြည်တော်ဘ ഹു စားရိုက်ကြီးရန်ကုန်စားရိုက်ကြီးမန္တလေးစားရိုက်ကြီးတို့တွင်ဒီဇင်ဘာ10ရက်မှာဝေယူခဲ့တဲ့စာပို့တဆိတ်ကောင်းများပေါ်တွင်နေဆွဲမှတ်သားတဆိတ်ရိုက်နှစ်ပေးမှာဖြစ်ပါတယ်ဆက်လက်ပြီးကုန်းမောင်ခေရတနာဘုံခေနဲ့အမရပူရာခေမြမအမျိုးသားများနဲ့အမျိုးသမီးများရဲ့ဝတ်စားစင်မှုများကိုထုတ်ဝေရောင်းချသွားမှာဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်